ဒီမှာမိတ်ဆွေဒီနေ့ကစလို့မိတ်ဆွေအချိန်3လကျန်သေးတယ်။နောက်နှစ်ကိုကူပြောင်းဖို့အတွက်ဒီလိုပဲအရင်နှစ်ကလိုပဲအရင်အကျင့်အရင်အချိုးတိုင်းပဲကိုကိုကိုညာနေညာနေတော့မယ်လား။ကိုလိုချင်တဲ့အပြောင်းအလဲတစ်ခုကိုလိုချင်တဲ့ lifestyle တစ်ခုဘဝတစ်ခုကိုလိုချင်တဲ့ခန္ဓာကိုယ်တစ်ခုကိုရရှိဖို့အတွက်လုပ်နေကြအလုပ်တွေလုပ်နေပြီးတော့ result အသစ်ရလက်အသစ်ကိုညှော်နေတော့မယ်လား။ထုံးစံတိုင်းမယ်EOEO နဲ့နှစ်ကုန်မှနောက်နှစ်ရောက်မှ January 1ရက်နေ့2025ရောက်မှ New Year New Me ဆိုပြီးတော့ကျုံသွားဂျင်းနေသွားအပ်တလားနလားနဲ့အောက်ယူမီဖြစ်ပြီးတော့အဲ့လိုပုံစံနဲ့ဆက်သွားနေတယ်။ဒီနေ့က October 1ရက်နေ့ဖြစ်တယ်။မိတ်ဆွေအချိန်3လကျန်နေတယ်။အချိန်3လဆိုတာမိတ်ဆွေရဲ့အမှုအကျင့်မိတ်ဆွေရဲ့ခန္ဓာကိုစားသောက်မှုနေထိုင်မှုအတွေးအခေါ်တွေကိုစတင်ပြောင်းလဲဖို့ action ယူဖို့လုံလောက်တဲ့အချိန်ကိုဖြစ်တယ်။ဘာတွေတွေ့ဝင်နေသေးတာလဲဘာတွေစဉ်းစားနေတာလဲမသိလို့လို့မပြောနဲ့မိတ်ဆွေတို့ပိဋကတ်ဥပွဲမတက်လေ့လာခဲ့တာလေဟလာ information overload တွေဖြစ်နေတာအများကြီးပဲဘာကြောင့်ဘာကြောင့်ဘာကြောင့်အခုထိလက်တွေ့စပြီး action မယူသေးတာဟိုညာနေတော့လားကိုကိုကိုညာနေတော့လားဒါဆိုရင်တော့3လရှိတယ်မိတ်ဆွေဘာလုပ်မလဲကျွန်တော်စောင့်ကြည့်